အမေရိကန်ပြည်ထောင်စုတွင်ကိုရိုနာဗိုင်းရပ်စ်ကူးစက်မှုအဆိုးဆုံးဖြစ်နေတဲ့နယူးယောက်ကအဆောက်အုံအမိုးတွေပေါ်မှာတီးပင်စားပင်တွေစိုက်ပျိုးလာတဲ့အကြောင်းပြောပြပါမယ်။အစားအသောက်အမှားများတာကြောင့်အင်တန်ရာရောက်ပို့ဆောင်ပေးတဲ့ဝန်ဆောင်မှုတွေနှောင့်နှေးလာတာနဲ့အတူပဲလိုတဲ့ပစ္စည်းမရမှာကိုစိုးရိမ်လာကြတဲ့နယူးယောက်မြို့ကန်တွေကြားတချို့ကကိုယ်တိုင်စိုက်ပျိုးလာကြပါပြီ။ VOA သတင်းတောက် Dimitri Bashinin သတင်းပေးပို့ထားပါတယ်။Lucy Lessa ကဟင်းဒီဟင်းရွက်ကြိုက်သူမဟုတ်ပါဘူး Actually grew up my entire life thinking that tomatoes ကဟင်းဒီရီကအော်ဂလီဆန်စရာကောင်းတယ်လို့ထင်ပြီးငေငေကလေးကမဆခဲ့ပေမဲ့အိမ်မှာစိုက်ထားတဲ့ခင်းကျင်တီးကိုစမ်းစားကြည့်တာမှာအရသာကိုကြိုက်သွားတာပါတဲ့ကိုရိုနာဗိုင်းရပ်စ်ကပ္ပကာယောဂါကြီးဖြစ်လာတော့ဟင်းဒီဟင်းရွက်လက်လက်ဆက်ဆက်ရဖို့ပူခတ်လာပါတယ်ဒါကြောင့်လဲ Lessa ကသူအိမ်တဲနဲ့အိမ်နောက်ဖေးမှာနေရာလွတ်မကျန်းတီးပင်စားပင်တွေစိုက်ထားပါတယ်။အိမ်တဲမှာမျိုးစေ့တွေအပင်ဖောက်ပြီးအိမ်နောက်ဖေးမြေကွက်လမှာတော့မုန်နှင်းတွေ၊ကျက်သွန်ဖြူပင်တွေနဲ့အတူပဲစတော်ဘယ်ရီ၊ဟင်းကအမွေချိုင်ပင်တွေအပြင်တပန်းတီးပင်လည်းရှိပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုဖြစ်တော့တခြားသူတွေလိုပဲလက်စာလဲအလုပ်လက်မဲ့ဖြစ်ခဲ့ပါတယ်။မလလေပိုင်းကဆလို့ပြိုးပင်လေးတွေကိုအင်းအပြင်မှာထားပြီးအခမဲ့ဖြန့်ဝေခဲ့တာပါပထမဆုံးနေ့မှာပဲပြိုးပင်150လောက်ယူသွားချပြီးသတင်းတစ်ပတ်အတွင်းမှာပဲနှစ်ဆတက်လာခဲ့ပါတယ်သူ့ရဲ့အင်းနီးချင်းတွေလည်းတီးပင်စားပင်တွေကိုတိုင်းဆိုင်ပြီးတက်နိုင်တယ်လို့အင်းထဲမှာနေနိုင်ဖို့သူကမျှော်လင့်ထားတာပါI'm trying to think of ways to help other people do that. I think right now, it feels like people are seizing on the season နေကြတယ်လို့ယူဆတဲ့အကြောင်း Now အဆောက်အုံအမှုတွေပေါ်မှာအလုံးစုပေါင်းပြီးတီးပင်စားပင်တွေစိုက်ပျိုးလာတဲ့အကြောင်းတွေကိုလည်းကြားသိရပါတယ်လို့ပြောခဲ့ပါတယ်မာဆေဘန်အိုယန်ကတော့ Grow New York City အဖွဲ့ရဲ့ဦးဆောင်သူဖြစ်ပါတယ်I like to grow a lot of herbs because they're generally ဟင်းကအမွေးကြံအရွက်တွေကဝယ်ရည်ဈေးကြီးလို့ဒီပင်တွေကိုပို့ပြီးတော့စိုက်ချင်ပါတယ်တဲ့။နောက်ခင်းကျင်သီးနဲ့ငရုတ်ကောင်းပင်တွေကလည်းစိုက်ရလွယ်ပါတယ်တဲ့။မတုံတော့တဲ့ကာယနာယနေရာတွေကိုတီးပင်စားပင်တွေစိုက်ကြတဲ့ Grow New York City အဖွဲ့ကအခုကာလမှာတော့လိုအပ်သူတွေထံကိုဟင်းသီးဟင်းရွက်တွေပို့ဆောင်ပေးနေတာပါ။thousands of boxes in the communities that are really hard hit အစားအသောက်ဝယ်ဖို့မတန်နိုင်သူတွေစိုက်ပျိုးဖို့နေရာမရှိကြတဲ့အမှန်တကယ်အခက်အခဲဖြစ်နေကြသူတွေထံကိုတစ်သီးဝလံဟင်းသီးဟင်းရွက်ဘူးပေါင်းထောက်နဲ့ချီပေးပို့နိုင်ခဲ့ပါပြီလို့အဖွဲ့ရဲ့ဦးဆောင်သူမာဆေဘန်အိုယန်ကပြောဆိုခဲ့တာပါနယူးယောက်မြို့မြောက်ပိုင်းမှာရှိတဲ့ Bio Regional Living Center ကတော့တဘာဝနဲ့တဟဇာတဖြစ်အောင်နေထိုင်နည်းကိုလမ်းပြပေးတာပါorganic တတိနဲ့ဟင်းဒီဟင်းရွက်တွေစိုက်ပျိုးတဲ့အဲ့ဒီစင်တာရဲ့ပိုင်ရှင် Andrew Fox ကတော့ You want to have food banks places where they've thought about like ရှေးခါတူလောင်နဲ့ဘန်တွေထားမယ်ဆိုရင်လူဖွဲ့စည်းတစ်ခုအတွင်းကလူတွေအလုံးအတွေ့လနဲ့ချီပြီးတော့ပေးနိုင်မယ်ဒါမှမဟုတ်လေအနည်းဆုံးတော့တစ်လဖြစ်စီနှစ်လဖြစ်စီလုံလောက်တဲ့ရိတ်ခါပမာဏကိုပြင်ဆင်ထားရမှာဖြစ်တယ်လို့ပြောဆိုခဲ့တာပါမုံမြအဆောက်အုံကြီးတွေနဲ့နယူးယောက်မြို့တော်ရဲ့အပေါ်စည်းမြင်ကွင်းမှာအခုတော့အနှဲငယ်စိမ့်လန့်လာပါတယ်။နေရောင်ကားထီးကြီးတွေအပန်းဖြေထိုင်ကုန်းတွေရဲ့နေရာတချို့ကိုဟင်းသီးဟင်းရွက်စိုက်ခင်းတွေအစားထိုးနေရာယူလာတာဖြစ်ပါတယ်ရှင်။